တင်ငန်းသာတော့ပါနော်တင်ငန်းသာတော့မှအယောင်းစရင်လေးတစ်ခုဖန်လေးပေးမယ်နော်အိတ်လေးဖွင့်ပါမယ်ဒီမှာရှိတဲ့ file လေးကတော့လေအရင်ဆုံးဟိုတော့ရိုက်ထည့်ပေးထားတာနော်အဲ့တော့ဒီလေးက file လေးကို screenshot ရိုက်ပြီးတော့ပြန်ပြီးတော့လေ့ကျင့်နေလည်းရပါတယ်။ဒါကဒီဆိုလို့ရှိရင်ကုံလက်ကြံလေးပေါ့နော်။ကုံလက်ကြံရောင်းစရင်လေးတစ်ခုလောက်ထားတယ်။ဟောတော့နံပါတ်လေးရှိတယ် date လေးတွေပေးထားတယ်။ပြီးတော့လို့ရှိရင် description ပေးထားတယ် store ရှိတယ် price ရှိတယ်။ capital amount ဆိုတော့ဒီ store နဲ့ price ရဲ့တန်ဖိုးပေါ့နော်။သူတို့နှစ်ခုမြောက်ထားတယ်။ကုံ100ပေါ့ပန်းဝန်းကိုကုန်ပစ္စည်း100ဝယ်လိုက်တယ်ကုန်ပစ္စည်းအခု100ပေါ့နော်အခု100ဝယ်တယ် price သူ့ရဲ့တန်ဖိုးကတစ်ခုကို1000နှုန်းနဲ့တစ်ခုကို1000နှုန်းနဲ့100ဝယ်လိုက်တာက3သိန်းပေါ့အဲ့တော့ဒီမှာရှိတဲ့တန်ဖိုးကိုပေါ့နော်အဲ့တော့မရှိတဲ့ဟာဟောဒီမှာအခု100ဝယ်တယ်တဲ့တန်ဖိုးက1000နှုန်းနဲ့အဲ့ဒါဆိုလို့ရှိရင်တို့နှစ်ခုကိုမြောက်ပေးရမယ်နော်အဲ့တော့ capital amount နေရာမှာတစ်ချက်နှိပ်မယ်ပြီး equal ခေါ်မယ်အခု100အမြောက်တန်ဖိုးက1000ပြီးအနာခေါက်ချလိုက်အဖြေလေးထွက်လာပါလိမ့်မယ်ပြီးတဲ့အခါကျရင်အောက်ကိုဆွဲချသွားလိုက်ရုံပဲเนาะအဲ့တော့ဒီလိုမျိုးတောင်းမှာအပေါင်းမဲမဲလေးပေါ်နေတဲ့အချိန်မှာနှစ်ချက် double click နှစ်ချက်နှိပ်ချလိုက်ပါနှိပ်မချဘူးဆိုလို့ရှိရင်လည်းမော်လေးနဲ့ဖိပြီးဆွဲသွားလို့လည်းရတယ်အဲ့လိုမှမဟုတ်လို့ရှိရင်လည်းနှစ်ချက်နှိပ်ချလိုက်ရှင်လည်းရပါတယ်เนาะဒါကအမောက်တန်ဖိုးလေးတွက်ပေးတာပေါ့ကိုဝယ်တဲ့ငွေကြေးတန်ဖိုးပေါ့เนาะဟုတ်ပြီပြီးရင်နောက်တစ်ခုကျတော့ဒီဟာကိုတော့ပြန်ရောင်းထုတ်လိုက်တယ်ပြန်ရောင်းလိုက်တယ်တရက်နေ့မှာဝယ်တယ်ပေါ့နော်ဒီမှာတရက်2ရက်3ရက်နေ့စသဖြင့်ပေါ့ကိုရောင်းရတဲ့ဟာကိုတရက်ချင်းစီထည့်သွားလို့ရတယ်နော်ဒါကတော့စရိုက်ထည့်သွားတာပါအဲ့မှာဒီကုန်ပစ္စည်း100ဝယ်ရတဲ့ဟာ1000ဝယ်ရတဲ့ဟာကို100အမြတ်တင်ပြီးတော့ရောင်းလိုက်တာပါနော် same price က1100နဲ့ရောင်းလိုက်တာ1000တန်တဲ့ပစ္စည်းကို1100နဲ့ရောင်းလိုက်ပါတယ်ဘယ်နှခုလဲ quality ဒီဝိုင်မှာက15ခုပါအဲ့တော့အရေးအတွက်15ခုကိုတစ်ခုကို1100နှုန်းနဲ့ရောင်းလိုက်တယ်။အဲ့တော့သူတို့နှစ်ခုကိုမြောက်လို့ရှိရင်ဈေးမောက်တန်ဖို့ရပါမယ်နော်။ဆိုလိုပဲ equal ခေါ်မယ်။ကိုရောင်းလိုက်တဲ့ပစ္စည်းက15ခုအမြောက်ငွေကြေးကတစ်ခုကို1100နှုန်းနဲ့15ခုကိုမြောက်လိုက်တာပါ။ပြီးရင်အောက်ကိုဆွဲချသွားရုံပဲ။အဲဆိုရင်ဒါတနေ့ချင်းစီတွင်းသွားပါတော့။ပစ္စည်းတစ်ခုကိုတော့တရက်ထဲတော့မရောင်းရပါဘူး။ဒါမှတော့စရိုက်ပေါ့နော်သဘောလောက်လေးပဲပြောတာဖြစ်တဲ့အတွက်စရိုက်တရက်ချင်းစီကိုထည့်သွားတာပါနေ့တိုင်းဆိုလို့ရှိရင်လည်းဒီတရက်နေ့မှာဒါတွေလည်းရောင်းရင်ရောင်းရမှာပဲเนาะခွန်တို့ရှစ်တို့လည်းရောင်းရင်ရောင်းမှာပါပဲဟုတ်ပြီဒါကစေးမောက်တန်ပေါ့အဲ့ကကြလို့ရှိရင်ねကုန်ပစ္စည်း100ဝယ်ထားတယ်ကုန်ပစ္စည်းက100ကိုယ့်ရဲ့ကုန်က100ရှိတယ်ရောင်းလိုက်ရတာက15ခုပေါ့ဥပမာဆိုလို့ရှိရင်ပန်းဝမ်းမှာက100ရှိတယ်ရောင်းတာက15ခုဆိုသူ့ရဲ့100တွေက15နှုတ်လို့ရှိရင်85ပဲကျန်ရမှာလीเนาะ stop balance သူ့ရဲ့ balance လက်ကျန်ဘယ်လောက်ရှိလဲတဲ့အဲ့တော့ equal ခေါ်ပေါ့ကိုဝယ်ထားတဲ့ကုန်က100ရှိတယ်100အနှုတ်ရောင်းလိုက်တာက15ဆိုတဲ့အတွက်အနာခေါက်ချလိုက်မယ်အဲ့ဆိုရင်85ခုကျန်ပါတယ်တဲ့ဟုတ်နော်ပြီးရင် profit သူ့ရဲ့အမြတ်ပေါ့ကိုက1000နဲ့ဝယ်တယ်1100နဲ့ရောင်းလိုက်တယ် plain တွက်ရင်တော့1000ဝယ်ရတဲ့ပစ္စည်းကို1100နဲ့ရောင်းလိုက်တယ်ဆိုတော့100တော့မြတ်မှာပဲလေအားကြောင့်မို့ profit မှာလည်း equal ခေါ်မယ် equal ခေါ်ပြီးတော့ကျောင်းတဲ့တန်ဖိုးတွေကနေပြီးတော့ဝယ်တဲ့တန်ဖိုးဒါနှုတ်လိုက်မယ်နော်ကျောင်းတဲ့တန်ဖိုးကိုရောင်းလိုက်တာက1100နဲ့ရောင်းတယ်အနှုတ်ကိုဝယ်တဲ့တန်ဖိုးကဘယ်လောက်လဲ1000ပြီးရင်အနာခေါက်ချလိုက်မယ်အဲ့ဆိုရင်100ရပါမယ်တဲ့ဒီမှာကတော့ဈေးနှုန်းတစ်ခုချင်းစီကိုမှ100နှုန်းပဲတိုးရတာဖြစ်တဲ့အတွက်ဒီမှာ100လေးပဲဖြစ်တာเนาะဒါတော့သဘောလေးပြောတာပါပစ္စည်းတန်ဖိုးတွေကတော့မျိုးရှိပါတယ်เนาะဒါကအမြတ်ကလေးကိုပြောတာပါအဲ့တော့ဒီပန်းဝမ်းတစ်ခုရောင်းရရင်အမြတ်က100ရမယ်ဟုတ်ပြီเนาะဒါကတော့ဒီဘက်ကဝယ်တဲ့ဒီဘက်ကရောင်းလိုက်တယ်ရောင်းဝယ်ပေါ့နော်ဒါကိုဝယ်ထားတာဒါကိုယ်တိုင်ဝယ်ထားတဲ့ငွေကြေးတန်ဖို့ဒါကတော့ရောင်းလိုက်တဲ့ငွေကြေးတန်ဖို့ဖြစ်ပါတယ်အဲ့တော့ဒီဇရာလေးတွေကိုထည့်ကျင်တယ်ဆိုလို့ရှိရင်အကောင်လုံးကိုဆက်လက်လေးဆွဲပါဓမ္မတော့တိတာအောင်ခွဲထားလို့ပါနော်အော်ဘော်တာလေးတက်ပေးမယ်ဒီဘက်ကဇရာလေးကိုလည်းလိုပဲအော်ဘော်တာလေးတက်ပေးလိုက်ပါနောက်တစ်ခုတော့ဒီမှာရှိတဲ့ကုံလက်ကျန်ပေါ့အယောင်စင်းကုံလက်ကျန်ကအယောင်စင်းကုန်လဲကြံကဇရာတစ်ခုလုံးရဲ့အလယ်မှာထားရင်ပို့ပြီးတော့အဆင်ပြေတယ်လीเนาะဒီဇရာတစ်ခုလုံးရဲ့အလယ်မှာ
ဇယားရဲ့စတာက E column မှာစတယ်ဇယားဆုံးသွားတာက M column မှာဆုံးသွားတယ်အဲ့ခါကျတော့ A ကနေပြီးတော့ MT ကိုဆက်လက်ဆွဲပေးရတယ်။ဘာလို့လဲဆိုတော့ဒီကုံလက်ကြံဆိုတဲ့ဒီစာကြောင်းကိုဇယားတစ်ခုလုံးရဲ့အလယ်တက်တဲ့ကိုရောက်ဖို့အတွက် A ကနေပြီးတော့ MT ကိုဆက်လက်လေးဆွဲပါမယ်။ဆွဲပြီးတော့လည်း alignment တွေပြောင်းတဲ့နေရာ group ထဲမှာပဲရှိတယ် Magic and Center Mag and Center လေးပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်ပါ။အဲ့ဒါဆိုရင်ဇယားတစ်ခုလုံးရဲ့အလယ်ကိုရောက်သွားပြီ။ဟုတ်ပြီဇယားတစ်ခုလုံးရဲ့အလယ်ကိုတော့ရောက်သွားပြီပြောရင်းတော့တိုင်းနှစ်တိုင်းရဲ့အလယ်ကိုရောက်သွားတယ်ပေါ့အဲ့တော့အပေါ်တန်းနဲ့အောက်တန်းကိုရောက်ဖို့အတွက်ကမတ်တယ် alignment လေးနှိပ်ပေးလိုက်ပါမယ်နော်အဲ့ဆိုရင်အောက်တန်းကိုမကတ်တော့ပါဘူးအဲ့တော့ခေါင်းစဉ်လေးဖြစ်တဲ့အတွက်ဘိုးလေးတင်ပေးလိုက်မယ်နော်ဒီဟာနဲ့ဒီဟာတွေအကုန်လုံးကိုဆက်လက်လေးဆွဲမယ်သူကအလယ်မှာရှိတဲ့အတွက်အလယ်လေးတင်မယ်နံပါတ်တွေပေါ့အဲ့တော့ဒီမှာရှိတဲ့နံပါတ်တွေနဲ့ဒီဟာရှိနံပါတ်တွေမတူနော်ဒီမှာဥပမာဆို date တွေပေါ့ date တွေတူတယ်date တွေ column တူတဲ့ column လေးတွေကို alignment ပြောင်းရင်တစ်ခါတည်းပြောင်းလို့ရပါတယ်အဲ့တော့ဒီ date တွေအကုန်လုံး select ဆွဲပြီးရင် keyboard ကနေပြီးတော့ control key လေးကိုပြီးပါမယ်နော် CTRL လေးပါ control key လေးကိုဖိပြီးတော့နောက်တဲ့ date တစ်ခုကို select ပေးပါ control က select တွေပြီးတဲ့အခါကျရင်ကြော်ပြီးတော့သုံးပါတယ်အဲ့ချိန်ဒီမှာအလယ်မှာထားခြင်းလည်းအလယ်ပေါ့နော်အဲ့လိုမျိုးသုံးလို့ရတယ်နောက်တို့ကပန်းနေတာတွေဒီကြတော့ဘယ်ဘက်မှာရှိတဲ့အပေါ်အလဲဘေးမြင့်နဲ့ကတ်နေတဲ့ဒီလို့ရှိရင် indent increase လေးနဲ့သွားလိုက်ပါမယ်နော်ကနန်းတွေအကုန်လုံးရှိပါမယ်ဒီဘက်ကလည်းကနန်းတွေအကုန်လုံးကနန်းတွေဒီများသောအားဖြင့်ညာဘက်မှာပဲနေပါတယ်ညာဘက်အလဲဘေးမြင့်နဲ့ကတ်နေလို့တစ်ချက်ရွှေ့ကျင်တယ်ဆိုလို့ရှိရင် increase indent တွေကိုဆက်နှိပ်လိုက်ပါပြီးရင်နံပါတ်တွေပြောင်းပေါ့နံပါတ်တွေလည်းအလေထားလေးရတယ်ဒါမှမဟုတ်ရှင်ညာဘက်ကိုထားတယ်ပြီးရင် increase indent လေးနဲ့တစ်ချက်လျှော့လေးရတယ်ဒါကတော့အဆင်ပြေတယ်လို့တော့ပါနော်အလေကိုမျက်လုံးပေါ်မှာမူတည်ပြီးတော့ဒါကြည့်ကောင်းမဲ့အနေထားနဲ့ပြောင်းယူမယ်နော်ဒါကတော့ပစ္စည်းနာမည်တွေပါပစ္စည်းနာမည်တွေဒါကတော့ stock ကိုဒီပစ္စည်းတစ်ခုကိုဒီဥမာပန်း1ပေါ့နော်ပန်းတစ်ခုကိုကအခု100နဲ့အခု100ဝယ်တယ်သူ့ရဲ့တစ်ခုကို1000နှုန်းနဲ့အခု100ဆိုတော့3သိန်းပါသူလည်းလိုပဲ65ခုဝယ်တယ်တစ်ခုကို900နှုန်းနဲ့ပါဒါကကိုဝယ်တဲ့တန်ဖိုးပါဒါကိုဝယ်ထားတဲ့တန်ဖိုးကြီးတစ်ခုလို့ဒါကိုရဲ့ငွေပေါ့နော်ဒီအကုန်လုံးဟိုမှာတန်ဖိုးဘယ်လောက်ရှိလဲပေါ့နော်ဒီမှာထားတဲ့ရင်းထားတဲ့ငွေဘယ်လောက်ရှိလဲလို့သိကျင်လို့ရှင်နော်တစ်ချက်နှိပ်မယ်နှိပ်ပြီးတော့အော်တိုဆန်းလေးကိုနှိပ်ချလိုက်ပါအကုန်လုံးကိုဆက်လက်ဝင်အနာခောက်ချလိုက်အဲ့ဒါဆိုရင်ကိုကဒီတန်ဖိုးကပါလေကိုတိုင်းရင်းထားတဲ့ငွေပေါ့ဒီငွေဒီလောက်ရင်းထားတယ်အဲ့ခါကျရင်ဒီပစ္စည်းတွေကဒါအကုန်လုံးရောင်းရမယ်ဆိုရင်ဒီတန်အမြတ်ကဘယ်လောက်ရှိမလဲအကုန်လုံးရောင်းရရင်အမြတ်ကဘယ်လောက်ရှိမလဲဟုတ်ပြီနော်ဒါတော့ကွာနဲ့ကိုအဆင်ပြေလိုမျိုးလေးဆက်ပြီးတော့အသုံးပြုသွားပါနော်ဒါကတော့ကိုယ်ရဲ့ဝယ်ထားတဲ့ကုန်ပစ္စည်းတွေဒီဘက်ကတော့ရောင်းလိုက်တဲ့ကုန်ပစ္စည်းပေါ့ဟုတ်ပြီနော်ပြီးသွားတဲ့အခါကျလို့ရှိရင်တော့ဒီဟိုလေးတွေကိုဘယ်လိုလုပ်လဲဆိုတော့တချို့ကြောင့်လည်းအမှတ်သားလေးတွေနဲ့လေဒီရှေ့စာရွက်လေးတွေအမှတ်သားလေးတွေနဲ့ပြီးတယ်ဒါကြတော့ဒီမှာကုန်လက်ကြံဆိုတဲ့စာရွက်ကများသောအားဖြင့်ဆိုဒီလိုမျိုးလေးရှိမလားရှိ1ရှိ2ရှိ3ရှိ4 5 6 7 8စသဖြင့်ပေါ့အဲ့ခါကျရင်ကွာဒီစာရွက်လေးကဘယ်နားမှာလဲဆိုတော့ကွာဟိုပုံမှန်အားဖြင့်5မှာဆိုတာတော့စာရွက်နဲ့တော့သိလိမ့်မယ်နော်မှတ်ထားမယ်ဆိုလည်းရပါတယ်။ဒါမှမဟုတ်လို့ရှိရင်အယောင်လေးနဲ့ကန်ထားမယ်ဆိုလည်းဖြစ်တယ်နော်။အဲ့တော့ဒီရှေ့စာရွက်လေးကိုအယောင်လေးသုံးကျင်တယ်ပေါ့။ဒီကုံလဲကြံအောင်ရောက်တော့အဲ့ဆိုလို့ရှိရင်ဒီ sheet ဆိုတဲ့ sheet 5ဆိုတဲ့နေရာပေါ့နော်5 to 3 1 2 3စသဖြင့်ပေါ့အဲ့ဒီ sheet နာမည်ပေါ်မှာ right click လေးခေါ်ပါမယ်နော်မောက်ကင်တဲ့လက်ပေါ်မှာ clone နှစ်ခုရှိတယ်တစ်ခုကလက်ကလေးနဲ့တစ်ခုက right click လက်ညိုးရဲ့လက်ကလေးတင်ရပါတယ်လက်ကလေးက right click ပါ right click လေးနှိပ်ပါမယ်အဲ့ဒီထဲမှာ tag color လေးရှိပါတယ်နော် tag color လေးကနေပြီးတော့ကိုယ်အဆင်ပြေတဲ့အရောင်လေးရွေးလိုက်ပါအဲ့ဒါနောက်စာရွက်တစ်ရက်ကိုခေါ်ကြည့်ဒါလေးကနီးနေလိမ့်မယ်ဥပမာဆိုဒီမှာနီးနေတာဖြစ်တဲ့အတွက်ကိုယ့်ရဲ့ဒီဟာကုန်လဲကြံစည်ရင်ပေါ့တကယ်လို့မဟုတ်ဘူးဒီဟာကိုစေးတံဖို့နဲ့ထားခြင်းဆိုဒီရှိပေါ်မှာ right click နှစ်ချက် right click ခေါ်ပြီးတော့ rename နဲ့နာမည်ပြောင်းလဲရတယ်အကုန်လူမျိုး select လေးဝင်သွားလိမ့်အဲ့လိုမှမဟုတ်ဘူးဆိုလဲ sheet ပေါ်မှာနှစ်ချက် double click လိုက်ပါအဲ့ဒီမှာတန်ဖိုးလေးပြန်ပြောင်းလို့ရပါတယ်ပြီးရင်တော့ enter ခောက်ချလိုက်ပေါ့အဲ့ဆိုလို့ရှိရင်တည်တာတာပေါ့နော်အယောင်စာရွက်လေးပေါ့ဒီစာရွက်လေး
နော်ဒါကတော့ကုံလဲကြံတစ်ခုရဲ့ဇရာအတွက်ပုံတစ်နည်းလေးနဲ့အမြန်လေးတွေထုတ်တာပါဒီဇရာကတော့ကိုပါနဲ့ကိုအပြင်မှာပေါ့နော်ဇရာတိုင်လေးလုပ်ပြီးတော့စမ်းကြည့်လိုက်ပါအဲ့တော့အလွယ်ဆုံးနည်းလေးပေါ့နော်အလွယ်ဆုံးနည်းလေးနဲ့တက်ပြပေးထားပါတယ်နော်ဒီဇရာနဲ့ပတ်သက်ပြီးအဆင်မပြေတာရှင်းပြလို့ရတယ်နော်